Manchester City တင်တိုက်စင်မှု Sterling က Jordan Madison နဲ့ပေါင်သန်း100ရန် sponsor စာချုပ်ချုပ်ဆိုသွားမယ်လို့သိရပါတယ်။အသက်24နှစ်အရွယ်တိုက်စင်မှု Sterling က Nike နဲ့ချုပ်ဆိုထားတဲ့ sponsor စာချုပ်တက်တန်းနောက်ဆုံးနှစ်ထဲကိုရောက်ရှိနေပြီးအခုအခါမှာတော့ Nike ရဲ့ကုမ္ပဏီခွဲ Jordan Madison နဲ့လက်တွဲသွားမှာလည်းဖြစ်ပါတယ်။ Jordan ကို1984ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးကန်ဝင်ဘတ်စကတ်ဘောကစားသမား Michael Jordan ကို sponsor ပေးကထင်ရှားကျော်ကြားလာတဲ့ Madison ပဲဖြစ်ပါတယ်။လက်ရှိအချိန်မှာ Jordan ကနာမည်ကျော်ဘတ်စကတ်ဘောကစားသမားများစွာနဲ့baseball ကစားသမားများစွာကို sponsor ပေးထားပါတယ်။ပြီးခဲ့တဲ့ဘောလုံးရာသီမှာ Air Jordan က PSG အသင်းကို sponsor ပေးပြီးဘောလုံးလောကရဲ့ဈေးကွက်ချဲ့ထွင်ခဲ့ပါတယ်။ Air Jordan က PSG အသင်းနဲ့ပူးပေါင်းပြီးဝတ်စုံတွေ၊ရှားသုံးဆောင်ပစ္စည်းတွေထုတ်လုပ်ခဲ့တာဖြစ်ပါတယ်။ Starting ကိုတော့ Air Jordan ကဘောလုံးကံဖနက် sponsor ပေးသွားမှာဖြစ်ပြီးဒါဟာဘောလုံးသမားတဦးကို Air Jordan ကပထမဆုံးဘောလုံးကံဖနက် sponsor ပေးတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်တွင်းမှာ Starting ဟာလူမျိုးရေးခွဲခြားမှုတိုက်ဖျက်ရေးအတွက်လှုပ်ရှားမှုများစွာပြုလုပ်ခဲ့လို့လူမှုကွန်ရက်မှာလွှမ်းမိုးနိုင်စွမ်းမြင်မာလာပြီးအဲဂျော်ဒန်ပြင်အခြားနာမည်ကျော်တစ်စိမ့်များစွာကစပွန်ဆာပေးဖို့စီစဉ်နေကြပါတယ်။